အမျိုးသားပညာရေးဥပဒေကိုပြင်ဆင်တဲ့ဥပဒေကြမ်းကိုလွှတ်တော်ကိုယ်စားလှယ်ရဲ့အဆိုပြုပြင်ဆင်ချက်တွေထည့်သွင်းပြီးအတည်ပြုလိုက်ပါတယ်။သဘိတ်မှောက်ကျောင်းသားတွေတောင်းဆိုထားတဲ့အချက်တွေအားလုံးမပါဝင်မဲ့အတည်ပြုလိုက်တာလည်းဖြစ်ပါတယ်။အခုပြင်ဆင်အတင်ပြုလိုက်တဲ့ဥပဒေကြမ်းမှာပါဝင်တဲ့အချက်တွေကိုအမျိုးသားလွှတ်တော်ကိုယ်စားလှယ်ဒေါက်တာမြတ်ညာနာဆိုကသတင်းထောက်တွေကိုရှင်းပြခဲ့ပါတယ်။မခင်ပြည်စုံကကောက်နှုတ်တင်ပြထားပါတယ်ရှင်။ဒီနေ့အမျိုးသားလွှတ်တော်ကအတည်ပြုခဲ့တဲ့အမျိုးသားပညာရေးဥပဒေပြင်ဆင်တဲ့ဥပဒေကြမ်းမှာအမျိုးသားလွှတ်တော်ဥပဒေကြမ်းကော်မတီကအကြံပြုချက်အတိုင်းအများစုကိုအတည်ပြုခဲ့ကြောင်းအမျိုးသားလွှတ်တော်ဥပဒေကြမ်းကော်မတီဝင်ဒေါက်တာမြတ်ညာနာဆိုးကပြောပါတယ်လွှတ်တော်ကဆုံးဖြတ်ပြီးတော့တည်ပြုတယ်ဒါပေမဲ့စတဲ့ကပြောခဲ့တယ်လို့ပဲဟုတ်လားဟို89ရာခိုင်နှုန်းလောက်ရပါတယ်ဆိုတာဟိုမှန်းဆချက်အတိုင်းပေါ့နော်အဲ့အတိုင်းပဲဖြစ်ပါတယ်ဟဲ့လားဟိုတော်တော်များများတော်တော်များများဟိုမဲခွဲပြင်မဲ့လေဒီဥပဒေကြမ်းကော်မတီကနေပြီးတော့အကြံပြုထားတဲ့အချက်တွေပေါ်မှာပဲတည်ပြီးတော့နော်အတည်ပြုသွားတာကိုတွေ့ရပါတယ်တပိတ်မောင်ចောင်းသားចောင်းသူတွေတောင်းဆိုထားတဲ့ပညာရေးအသုံးစရိတ်20ရာခိုင်နှုန်းသုံးဆွဲဖို့ကိုပယ်ချလိုက်ပြီးအခုအတည်ပြုတဲ့အထက်မှာရာခိုင်နှုန်းအတိအကျမတတ်မှတ်ပဲပြင်ဆင်ခဲ့ပါတယ် budget ကို fix ပေါ့fix တမှားတာတော်တော်ခင်းပါလေဒါဒီလေးဝန်ဆိုင်ဆွေးနွေးပွဲတွေကလည်းဟိုဆရာအနေနဲ့တောက်လျှောက်ပြောခဲ့ပါတယ် annually တွားပါတယ် budget ဆိုတာဒီနှစ်20ရာခိုင်နှုန်းဒါပေမဲ့22ရာခိုင်နှုန်းလည်းဖြစ်မယ်19လည်းဖြစ်ခြင်းဖြစ်မယ်18လည်းဖြစ်ခြင်းဖြစ်မယ်တိုင်းပြည်ရဲ့အခြေအနေပေါ်မှာမူတည်ပြီးတော့အပြောင်းလဲရှိနိုင်တယ်ဆိုတာအဲ့တော့အခုပြတ်ထန်းလိုက်တဲ့ပြတ်ထန်းချက်ကလည်း20ရာခိုင်နှုန်းဆိုတဲ့သတ်မှတ်ချက်တော့မပါသွားဘူးဒါပေမဲ့နှစ်စဉ်တိုးမြင့်သုံးဆွဲသွားမယ်ဆိုတဲ့ဟာတော့ပါတယ်နော်နောက်ပြီးတော့ဒါဟာ final မဟုတ်သေးပါဘူးဒါဟာအမျိုးသားလွှတ်တော်ရဲ့ဆုံးဖြတ်ချက်မျိုးသားလွှတ်တော်ရဲ့အတည်ပြုချက်ပဲဖြစ်ပါတယ်အမျိုးသားလွှတ်တော်မှာအတည်ပြုခဲ့တဲ့ပညာရေးဥပဒေပြင်ဆင်တဲ့ဥပဒေကြမ်းမှာပါဝင်တဲ့ကျောင်းသားသမဂ္ဂနဲ့ဆရာဆရာမအသင်းတွေဖွဲ့စည်းခွင့်ကိုတော့အတည်ပြုတဲ့အပိုင်းလည်းရှိခဲ့ပါတယ်ဝန်ထမ်းတွေနိုင်ငံရေးပါတီကင်းရှင်းရမယ်ဆိုတဲ့အတွက်ကြောင့်မလို့ဆရာဆရာမများနှစ်ထပ်နိုင်ငံရေးပါတီတို့ဝင်ရောက်ခွင့်ရှိသည်အဲ့လိုမျိုးဟာတွေပဲဟိုပယ်ဖြတ်တာပါကျန်တာတွေကတော့ထတ်နေလို့ထတ်ကြော့ထတ်ကြော့ဥမာကျောင်းသားဆရာသမဂ္ဂများလွတ်လပ်စွာဖွဲ့စည်းခွင့်ရှိရေဆိုလေးညလောက်မှပါတယ်တနေရာဥပဒေဆိုတနေရာမှာပါရင်လုံလောက်ပြီပညာရေးမူဝါဒကော်မရှင်နဲ့ပတ်သက်လို့လဲဒေါက်တာမြတ်ညာနာစုကအခုလိုရှင်းပြခဲ့ပါတယ်အခုအစ်စ်ပြန်ဖွဲ့စည်းတဲ့ကော်မရှင်ဟာအမျိုးသားပညာရေးမူဝါဒကော်မရှင်ပဲဖြစ်တယ်မူဝါဒပိုင်းဆိုင်ရာပဲဘာမှဝင်ရောက်ဆွတ်ဖက်မှုချုပ်ကန်မှုမရှိတော့ဘူးနောက်ဘိုးချုပ်ကန်မှုရှော့ချရေးဆိုတာလဲဆရာတို့တရားဝင်ကိုဒီဥပဒေထဲမှာထည့်ပေးထားတယ်အမျိုးသားပညာရေးဥပဒေမှာပါတဲ့ကော်မရှင်နဲ့လုံးဝကိုမတူတော့ပါဘူးလက်ဗရန်မြို့မှာတပိတ်မောက်ဆန္ဒပြခဲ့တဲ့ကျောင်းသူကျောင်းသားတွေကိုအကြမ်းဖက်ဖြိုခွင်းခဲ့တာဟာလည်းမဖြစ်တဲ့ကြောင်းဒေါက်တာမြတ်ညာနာစုကပြောပါတယ်ရှင်